ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲ။တရင်မောင်ချမှုနဲ့ယာယီသမရအသိအကြောင်းကိုပြောပါမယ်။ဒီနေ့က23ရက်8လ2024ဖြစ်ပါတယ်။အဘရမတို့ကစီပီနဲ့ဒီပီနဲ့လုံးနီးပါးဖုန်းလိုက်နဲ့အင်တာနက်လိုင်းတွေပြတ်တောက်နေပါတယ်။ဒါဟာတရင်မောင်ချမှုဖြစ်တယ်ဆိုပြီးတော့ပြည်ဖက်မီဒီယာတွေကရေးသားဖော်ပြကြတယ်။အဲ့ဒီဒီဖက်မီဒီယာရဲ့ဝါဒပြန်လုံဆောင်မှုကိုလည်းအကြမ်းဖက်အားပေးတဲ့အကုန်လုံးကယုံကြတယ်။အားဒါတရင်မောင်ချတာဖြစ်တယ်။ဒါဆိုရင်လက်ရှိ2021နိုင်ငံရေးအခင်းချင်းမှာဆက်သွယ်ရေးတာဝါတိုင်းကိုဂုံးခွဲဖျက်ဆီးခဲ့တာဘယ်သူလဲ။မိုင်းဆွဲဖျက်ဆီးခဲ့တာဘယ်သူလဲ။ဖုံးတာဝါတိုင်းမှမသိမိုင်းတဲတာဝါတိုင်းမှမသိမီးပဲတဲ့လှည့်စစ်တာဝါတိုင်းမှမသိဘဲနဲ့အဓိကလျှက်စစ်တအားပေးတဲ့မဟာဓာတ်အားလိုင်းတွေဓာတ်အားတွေဖြန့်ဖြူးတဲ့မဟာဓာတ်အားလိုင်းပေါင်းတရားနီးပါးကိုဘုံခွဲပိုင်းဆွဲဖျက်ဆီးခဲ့တာတူတယ်ဒီသူကာကွယ်ရေးတပ်ဖွဲ့အမိခန့်အကြမ်းဖက်သမားတွေလာဖြစ်တယ်ခင်ဗျားတို့ပြည်ဖြတ်လို့ရတဲ့လာဖြစ်တယ်ဒါဆိုရင်ဒီ3နှစ်ကျော်4နှစ်တာကာလတခြားတော့ခင်ဗျားတို့ဒီဆက်သွယ်ရေးတာဝါတိုင်းကိုဘုံခွဲပိုင်းဆွဲဖျက်ဆီးခဲ့တော့ဟာငါတို့တရင်မောင်ချသူလို့ဖြစ်နေတယ်ဒီဖုန်းလိုက်အင်တာနက်လိုင်းတွေပြတ်တောက်ခြင်းဟာဒီဒေသခံလူထုရဲ့စီးပွားရေးကျန်းမာရေးပညာရေးတရင်အစားသုံးမှုအားလုံးကိုထိခိုက်နိုင်တယ်ဆိုတာခင်ဗျားတို့မတွေးခဲ့ကြဘူးလားငါတို့လုပ်ရတဲ့ဟာပက်လက်လံမိတဲ့တွေးထွေးတယ်လို့ကိုမျက်နာပေါ်ကိုပြန်ကြနေတယ်ဆိုတာခင်ဗျားတို့မတွေးမိခဲ့ကြဘူးလားခင်ဗျားတို့အုံနောက်လေးတွေနည်းနည်းပါးပါးမစင်းစားခဲ့ကြဘူးလားဟင်ဒီ3နှစ်ကျော်4နှစ်တာကာလကြီးမှာခင်ဗျားတို့အများဆုံးမိုင်းတဲတွေကိုဘောင်းအမိုင်းတဲကစက်တက်ကပိုင်းတာဥပိုင်းကပိုင်းတာဆိုပြီးမိုင်းတဲတောက်ပါတယ်လို့ခင်ဗျားတို့မိုင်းနေဆွဲခဲ့တယ်ဘုံနေခွဲခဲ့တယ်ခင်ဗျားတို့မသိတာကတစ်ချက်ပြောပြမယ်နော်ဒီပိတ်တွေလာပြီးနားထောင်အကျန်းဖက်သမားတွေလာပြီးနားထောင်ဒီဖြတ်အားပေးလာပြီးနားထောင်အဲ့ဒီမိုက်တဲကမော်စုကြီးနဲ့ NLD ပါတီအစိုးရလက်ထက်တုန်းက BNN နိုင်ငံနဲ့စာချုပ်ချုပ်ဆိုခဲ့တာဒီအတွက်ဒီရဲ့အမျက်ငွေကိုဥပိုင်ကဥပိုင်ရတာတက်တက်နိုင်ငံတော်ကဝင်ငွေခွန်ရတာတက်တက်တက္ကနစီမတူဘူးနော်ဥပိုင်ရတာ15ရာခိုင်တော့မရှိဘူးဒီမိုက်တဲက BNN နဲ့ချုပ်ဆိုထားတဲ့စာချုပ်အတွက်နိုင်ငံတော်ကဝင်ငွေခွန်ရတာတက်တက်အစိုးရကရတာနိုင်ငံတော်ကရတာကျွန်တော်ပြည်သူဗန္ဓငွေတွေရတာဒါကိုခင်ဗျားတို့ကအကျန်းဖက်သမားတွေကခင်ဗျားတို့ရဲ့အုံနောက်သေးသေးလေးတွေနဲ့ခင်ဗျားတို့မိုင်းတဲတော်ဝါရီကိုမြောက်များစွာဘုံခွဲမိုင်းဆွဲဖြစ်စေခဲ့အဲ့ဒီအတွက်ဒီစာချုပ်ချုပ်ဆိုမှုအတွက်ဗော်ဆွကြီးနဲ့ NLD ပါတီဆိုတာလက်ထက်က BNN နဲ့ချုပ်ဆိုခဲ့တဲ့အတွက်အဲ့ဒီ BNN နိုင်ငံကိုမိုင်းတဲတော်ဝါရီတတိုင်းပြတ်သွားလားလားနှစ်တိုင်းလားသုံးတိုင်းလားလေးတိုင်းလားပြည့်စုံမှုအရောက်ပြန်လဲရောရမယ်။နောက်တက်မဲ့အစိုးရတက်ကပြန်ပြီးတော့ရွေးချယ်ပေးရမယ်။အစိုးရကရောကြီးပေးရဲ့ဘယ်ပက်ဆန်နဲ့ရောကြီးပေးမယ်နိုင်ငံဘန်နာငွေတွေကပေးရမယ်ဤသူဘန်နာငွေတွေကပေးရမယ်နိုင်ငံဘန်နာတွေဆုံးရှုံးနေလာရတယ်နားလို့အဲ့ဒါကိုသိသလားဒါဆိုရင်ဒီရောကြီးငွေတွေအစိုးရမှာပက်ဆန်မရှိဘူးဆိုရင်ဝင်ငွေခွန်မရှိဘူးအခွန်ငွေလုံလောက်စွာမရှိဘူးဆိုတော့ဘာလုပ်ရမလဲမြေပေါ်မြောက်ရှိတဲ့တရားသားကိုရောင်းချရမယ်ဒါဆိုဘယ်သူထိခိုက်လဲဘယ်သူနင့်လာလဲနိုင်ငံတော်ပဲထိခိုက်နင့်လာတယ်နိုင်ငံတော်ဆိုတဲ့အတွက်နိုင်ငံတော်ထိခိုက်နင့်လာတာဖြစ်တဲ့အတွက်အဲ့ဒီနိုင်ငံတော်ရဲ့အုံအဝိုင်းတည်ရှိမှုမှာအလုံးပေါဝင်တယ်ခင်ဗျားတို့လည်းပါတယ်ကျမတို့လည်းပါတယ်ဗန်မာတွေလည်းပါတယ်ကျမတို့ချင်းနေလည်းပါတယ်တိုင်းသားတွေလည်းပါတယ်နိုင်ငံတော်ပဲထိခိုက်နင့်လာတာဖြစ်တယ်နော်အဲ့ဒီဒုံကတော့ဒီလိုမျိုးရင်းရှိကိုမျိုးတွေးပြီးတော့မစင်စားမသုံးသက်ခဲ့ပဲအတန်းဖတ်မှုတွေကိုလုပ်ပြီးမှအခုလက်ရှိအာဒီကချင်မီရဲ့မိုးပေါမန်စီမှာဆိုလို့ရှိရင်ကြားရင် PD ရဲ့ပူပေါင်းချက်ဖွဲ့တွေနဲ့တက်မလို့နေမှာအားတပွဲတွေပြင်ထန်လေးရှိရဲ့စီးရီးတွေပြင်ထန်လေးရှိရဲ့အဲ့ဒီအတွက်ကြောင့်ဖုန်းလိုင်းတွေအင်တာနက်လိုင်းတွေခဏရတာပြတ်တောက်တာပို့တော့ခင်ဗျားတို့တရင်အောင်ချရတယ်ဆိုပြီးတော့ပြောဆိုနေခြင်းဟာငါတို့တွေဟာဘယ်လောက်ထိငါတို့ပြောနေတဲ့စကားတွေကဘယ်လောက်ထိမျှတမှုရှိတယ်လဲဆိုတာကိုကိုကိုသာပြန်စဉ်းစားပါနောက်တစ်ခုကယာယီသမရအာမင်းကြီးကတရင်ထဲမှာဆိုလို့ရှိရင်ယာယီသမရဦးမင်းဆွေတက်မကြီးမကောင်းမှုကြောင့်တက်ချုပ်ကိုရာရီသမားတာဝန်လေးလွှဲပြောင်းပြီးတယ်ပေါ့ကာလုံခုံခွင့်ပေးလိုက်တယ်ဒီကာလုံခုံခွင့်ပေးလိုက်တယ်ဆိုရက်ပေါ်ရဲ့နောက်မှာဝါရသဘောထားခွဲလွှဲမှုရဲ့အားရှိတယ်မတက်တဲ့ကျွန်မပြောမယ်ကျွန်မတက်မတော်ကိုထောက်ခံတယ်ကျွန်မလက်ရှိနောက်ဆက်ခံရေးဆောင်ပုံထောက်ခံတယ်သို့တော့လက်ရှိတက်ချုံကနေရာရီသမားဖြစ်လာမှုပေါ်မှာကျွန်မတို့မထောက်ခံဘူးကျွန်မမကြိုးဘူးဒါကျွန်မပုဂ္ဂိုလ်ရေးရနော်ကျွန်မသူရှိကကျွန်မတို့တက်မတော်ထောက်ခံသူနိုင်ငံကိုထောက်ခံသူမျိုးသားရေးတက်ချုံလှုပ်ရှားသူတယောက်နေလဲကျွန်မမျှော်လင့်တာတစ်ခုပဲတစ်ခုပဲပြတ်သားတဲ့အမေပြတ်သားတဲ့ဦးဆောင်မှုအဲ့ဒီတစ်ခုပဲကျမတို့ညွှန်နေတယ်ပြတ်သားတဲ့အမေအာနာတစ်ခုပဲကျမတို့ညွှန်နေတယ်ဘာလို့ပြတ်သားရမလဲအကျန်းဖက်ကအကျန်းဖက်ဒီလူကဒီသူအကျန်းဖက်နဲ့ဒီသူကိုအတူတူပဲဆိုပြီးရောမချပဲခွဲခွဲချားချားတတ်မှတ်ပြီးတော့အကျန်းဖက်လို့တတ်မှတ်ထားရင်အကျန်းဖက်မှုနှိမ်နှင်းတိုက်ဖြတ်ရေးအဖွဲ့ကိုဖွဲ့စည်းထားရင်ပြတ်သားတဲ့ဦးဆောင်မှုခေါင်းဆောင်မှုတစ်ခုပဲကျမတို့ညွှန်နေတာဒါနံပါတ်1အာဒါပေမဲ့ဒီပေါ်မှာဟာ
ဒီခက်တွေကြက်ဖအပြီးရပြောကြရတယ်ဒါနဲ့တော့ရေဖော်ကြည့်ပုံခြေကဥပဒေနဲ့မညီဘူးအအောင်လုံးကဝိုင်းအောင်ကြတယ်ဒါဆိုရင်ပြီးခဲ့တဲ့2021ကဒီနောက်ရေဖော်ကြည့်ပုံခြေကဥပဒေကိုပြက်သိမ်းပါပြီဖြတ်လိုက်ပါပြီဖြတ်သိမ်းပါပြီဆိုပြီးတော့ကိုယ်နိုင်ငံတော်ရဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်ပြီးဆိုပြီးအန်ယူဂျီနဲ့စီအာဘီကတွေ့တော်ခဲ့တယ်။ကြေညာခဲ့တယ်။အဲဒီကြေညာမှုပုံမှာလည်းခင်ဗျားတို့အားလုံးကဟုတ်တယ်မှန်တယ်ထောက်ခံခဲ့တဲ့ဖွဲ့စည်းပုံအခြေခံဥပဒေပြတ်သွားပြီ။နိုင်ငံတော်ရဲ့ဖွဲ့စည်းပုံအခြေခံဥပဒေပြတ်သွားပြီ။ဆိုတော့မြန်မာနိုင်ငံမှာချုပ်ချာအာဏာမဲ့ပြီဆိုရင်မြန်မာနိုင်ငံကိုဘယ်နိုင်ငံကမဆိုဝင်ရောက်ကျူးကျော်လို့ရတယ်ကျွန်တော်တို့နိုင်ငံကိုလာပြီးကျူးကျော်ပါလို့ဖိတ်ခေါ်တာနဲ့တူတူပဲ။ဒါကြောင့်ခင်ဗျားတို့အတူတူဖိတ်ခေါ်ခဲ့ကြတယ်။မြန်မာနိုင်ငံမှာဖက်တီပေါ်ချေကံဥပဒေမရှိရင်ထုတ်ချအာဏာမရှိဘူး။ဒါကြောင့်မို့ပြည်တွင်းမှာမငြိမ်းချမ်းလို့ရှိရင်နိုင်ငံတကာမိသားစုတွေကဒေသအတွင်းလုံခြုံရေးအတွက်ဒေသအတွင်းမှာအေးချမ်းရေးအတွက်ကမ္ဘာငြိမ်းချမ်းရေးကိုရှေ့ရှုသောအပြင်ကျွန်တော်တို့မြန်မာနိုင်ငံကိုဝင်ရောက်ထိမ့်သိမ်းကျူးကျော်ပါတယ်ဆိုပြီးတော့တိတ်ရဲဝင်ဝင်ကျူးကျော်လို့ရတယ်။ဆိုတော့ခမားတို့အဲ့ဒီအချိန်လုံးကအဲ့ဒီလိုလုပ်ခဲ့တော့ကထောက်ခံပြီးတော့အခုကြာမှာတော့ချေဖက်တီပေါ်ချေကံဥပဒေနဲ့မညီဘူးထားပြီးတော့ကြတယ်။လူတစ်မျိုးမလို့ရင်တစ်မျိုးအမျိုးမျိုးအခုတမျိုးတော်ကြတမျိုးအမျိုးမျိုးခင်ဗျားတို့စိတ်လက်စိတ်လို့လုပ်ခဲ့ကြတယ်။ဒါဆိုရင်ကျမတခွန်းမပြန်မိမယ်။နော်အာဒီယာယီသမရယာဒူးကိုဖဲပြောင်းပေးလိုက်တာကဟာသမရယာဒူးကရောအင်းအဲ့လိုပဲတွဲလို့ရသလား။အာသမရယာဒူးရဲ့ကြီးကျယ်ခမ်းနားမှုကိုခင်ဗျားတို့စားဖွဲ့နေကြတယ်။ဒါဆိုရင်ခင်ဗျားတို့ပြီးခဲ့တဲ့အချိန်ကာလတုန်းကအနေဒီကိုမဲပေးခဲ့တော့ကဘဲကောင်ကသမရတက်လို့တမန်မသိပဲနဲ့။သမရယာဒူးကိုလူကိုမကြည့်ပဲပါတီကိုပါတီကိုပဲကြည်ပါလူကိုမကြည်ပါနဲ့ဆိုတာစကားတစ်ခုနဲ့နောက်မှာခင်ဗျားတို့မဲထဲခဲ့စင်တော့ကခင်ဗျားတို့မစဉ်းစားခဲ့ကြဘူးလားတချို့တွေရှိတယ် NLD ပါတီကမဲနိုင်သွားပြီလို့သာပြောခဲ့ကြတာဘသူကတမတာတက်မှလည်းမင်းရင်ဘသူမှမသိဘူးအခုလက်ရှိမင်းကမှာအာတမရရေခောက်ပွဲရှိရယ်နော်တမရဂျိုးပိုင်နဲ့ဒေါ်နယ်ထရန့်စကားစစ်ထိုးနေကြတယ်သူများနိုင်ငံတမရတွေရယ်အဲ့လိုကိုယ်နိုင်ငံမှာကဒေါ်စုကြည်နဲ့ NLD ကမဲနိုင်သွားတယ်ဘသူတမရတက်မှမသိပြီးတာမှဥထင်ကျော်ကိုတမရကောက်တင်လိုက်တယ်ဂျီလူကတချိန်လုံးကဒီဥထင်တော်ဆိုတာဘာမှန်းလဲဘာမှမသိခဲ့ကြဘူးနိုင်ငံအကောင့်ကျိုးအများအကောင့်ကျိုးတိုင်းကျိုးပြည်ကျိုးဘာတစ်ခုမှတည်ဖို့ခဲ့တာမရှိတယ်လို့ဘလုံးကမှလည်းသူ့ကိုမသိဘူး။နောက်အုံဖဆိုပြီးတော့အုံဖဆိုပြီးတော့မိုးကြွှေကိုတော့ချက်ချင်းသမရကောက်ဖြစ်သွားတယ်။သူ့ကိုယ်တိုင်ကငါတနေ့သမရကြီးဖြစ်ရမယ်ငါနိုင်ငံတော်သမရဖြစ်ရင်နိုင်ငံတော်အတွက်ဘလို့လုပ်မယ်ဆိုရဲစိတ်ကိုရင်အိမ်မက်တော့မက်ခဲ့မှုမှမဟုတ်ဘူး။သူ့ကိုယ်သူငါဟာတနေ့မြန်မာနိုင်ငံသမရကြီးဖြစ်ရမယ်လို့စိတ်ကိုတော့ရင်ခဲ့ဖို့ပုံမရတဲ့ဥထင်တော်ကိုသမရကောက်တင်တယ်အဲ့ဒီအချိန်ကြီးတော့ခင်ဗျားတို့ကဘာလို့လို့ဟုတ်တယ်မန်နဲ့ဟုတ်တယ်မန်နဲ့လက်ညှိုးတော့ခေါင်းတင်ပြီးပြရမှာအခုချိန်ကျမှဟာသမရယာဒူးကအဲ့လိုမျိုးလွယ်လွယ်ကူကူပေးလို့မရဘူးဆိုပြီးတော့စိုးရင်ပူပန်ပြနေတယ်ခင်ဗျားတို့ရဲ့စိတ်ဆန္ဒကဘာလဲခင်ဗျားတို့ရဲ့မြန်မာနိုင်ငံပေါ်ထားတဲ့စေတနာကဘာလဲနော်တစ်ဆက်တည်းပါပဲနော်အဲ့ဒီအမေရိကန်ဆိုလို့ရှိရင်အာသမရဂျိုးဘိုင်နဲ့တော်နေထရန့်ပေါ့နော်တော်နေထရန့်လိုချင်ခိုင်းရတယ်အာသမရဂျိုးဘိုင်နဲ့ကသမရယာဒူးဝင်ရောက်ရှင်တိုင်းချင်းကိုဝင်ရောက်ရေးချက်ကံကျုပ်တုတ်ထွက်ပြီးတော့သူတမန်ကင်မလာဟဲရဲအမျိုးသမီးကအာတမန်လောင်းဖြစ်ဝင်ရောက်ရေးချက်ကံအဲ့ဒီမှာဒီအမျိုးသမီးဟာသူ့ရဲ့မိဘနှစ်ပါးကမြမေရိကန်နိုင်ငံသားမဟုတ်တဲ့အတွက်သူတို့အိမ်ဖြူတော်မှာအမေရိကန်တမန်ဖြစ်ခွင့်မရှိဘူးဆိုပြီးတော့ကန့်ကွက်နေကြတယ်။နော်ဖြစ်ခွင့်ရှိရမရှိလားဘယ်စီပေါ်ချေကဥပဒေညီတာမညီတာသူတို့အပိုင်းသူတို့နိုင်ငံမှာတော့အဲ့လိုအခြေအနေရှိဒါအမေရိကန်ဟာဒီမိုကရေစီဘိုးရည်လို့ခင်ဗျားတို့သတ်မှတ်ထားတဲ့နိုင်ငံဒါဆိုရင်ကျမတို့နိုင်ငံကြတော့ကိုယ်နိုင်ငံရဲ့လူသားလုံးရုံရေးအတွက်ပုံမှန်59စာလုံးကိုခင်ဗျားတို့ပါပြောလေဒေါ်အောင်စားကျူးကြီးတမရဖိအောင်ကန့်ကွက်ထားတာတမင်ရွေးဆွဲထားတဲ့ဥပဒေကြီးကခင်ဗျားတို့ပြောခဲ့ကြတယ်ကျမတို့အိန္ဒိယထိုင်းနိုင်ငံကိုကြည့်နော်ထိုင်းနိုင်ငံမှာဆိုလို့ရှိရင်လက်ရှိဘရင်ရဲ့အမကဥဘောယတနာထိုင်းဘရင်သမီးတော်သူကလူမျိုးချွတ်ဘာသာချားနဲ့မင်္ဂလာဆောင်လိုက်တယ်လှထလိုက်တယ်သူလင်းယူမှတဲ့အတွက်တော်ဝင်မင်းသမီးယာလူကိုရုပ်သိမ်းခံရတယ်ဘရင်သမီးတော်ဝင်မင်းသမီးသာသူတော်ဝင်မင်းသမီးအဆောင်ရောင်လေးဂုံပုတ်တေရုပ်သိမ်းခံပြီးတာမန်အယတ်သားဘဝနဲ့သူနေခဲ့ရတယ်။သူလင်းယူမှတဲ့အတွက်လင်းယူမှတဲ့သူ့ပြစ်ကိုသူသိ။ဒါကြောင့်မလို့ဒီဥပဒေကကျမတမလာမဖြစ်အောင်တမင်ရေးဆွဲထားတဲ့ဥပဒေပါလို့အဲ့ဒီအချိန်ဘရင်သမီးတော်လက်ရှိထိုင်းဘရင်အမဥဘောယတနာတခွန်းမှမဟာခဲ့။နော်။နောက်ပိုင်းကျမှသူထိုင်းနိုင်ငံနိုင်ငံရေးလောကတွေကိုပြောင်းဝင်နေ။ဒါထိုင်းနိုင်ငံမှာဝင်ကြီးချုပ်ရွေးကောက်ဝင်ကြီးချုပ်ဖြစ်ဝင်ပြိုင်နေ။ဝင်ပြိုင်လို့မရဘူး။ဝင်ကြီးချုပ်ဖြစ်တော့ဝင်ပြိုင်လို့မရဘူးဝင်ကြီးချုပ်ဖြစ်ရင်အရင်ရှင်းမပြည့်ဘူးပါလို့သူ့ကိုပေးထားလိုက်တယ်သူကိုယ်တိုင်ကနိုင်ငံရေးစုပေါင်းမှုတူမလုပ်ခဲ့ဂျပန်ဂျပန်မှာဆိုဂျပန်ပြည်နာရူဟီတိုနာရူဟီတိုရဲ့တူမအိရှိဇန်မင်းသမီးပဲပြောပါတော့ဂျပန်တော်ဝင်မင်းသမီးမာကိုသူ့ချစ်သူကသူ့အကြောင်းလေးပဲတငယ်ချင်းအသားမန်အရက်သား
ตาแม่ยะตาเนี่ยละแท้ๆๆตองวินซีเมอุบเรโกผ่องแผ่ลุตองวินเมนมี่ยาดูยุบเด้งขันยาไปแล้วตําบดีเปาะมาสอแน้นหนัวนี่ 娘妈人家母娘干你呀，娘妈肉呀，牛吃死，啥地子啥地买？那王大人嘛，跟俺呀，没收嘛，奶买呢，狗屁股没地买呢，我妈阿在屋沙龙啊，怎么他妈让我们骗？他们也说给他吧，第六娃他妈在开家嘞，哎，成龙啊，他妈罗里个，人家上高年呢，比较苦钱，娘妈他妈让丫头个不罗里，看伢路，不啷个来表你家嘞，所以他妈罗没空的苦的没呢。 อ่าละสิตําหนอกาวยอุติโจตะชู่กูยายตําหนอตาวินนี่ไปดาพระธิบดีเชิงกันอุบดีเนี่ยหนีดล่ะไม่หนีบูล่ะขะม้ารู้เปล่านี่ดิพอซั้นสุจีอ่ะงาตะกูซะลงเนี่ยไม่หนีโลตําหนอไม่ผิดตาวพระธิบดีเชิงกันอุบดีกูจ่อลงไปตําหนออัฐกะอไตเมนคันซูบิลุกแค่ดาพระธิบดีเชิงกันอุบดีเนี่ยหนีดล่ะนาวเชพระธิบดีเชิงกันอุบดีมาตําหนออัฐกะอไตเมนคันซูอ่ะสิดล่ะกาลันเตดันโหไล่ไปแล้ว อุบเรโกอุบเรแท้ก็หลุดเลยอ่ะใส่ใจเยซวยแก่ล่ะเว้ยตําราก็ไดเมนคันสรว่าพระธิบดีเชิงกันอุบเรมาไม่ใช่ผู้อุบเรเนี่ยไม่อยู่ผู้ดาใบแม้อ่ะตู้อั่วตีแต่ท้องซ้ายสุจิแล้วตีแต่อุบเรเนี่ยจะแท้มีตําราอธรรมได้เมนกันตัดลงไปเลยนัมเบอร์เตอุบเรโกผ่องแผ่ได้แต่เฉยนัมเบอร์นี่จ้ะรอไอ้ไดเมนคันอุบเรมาอะเต็นอภเผ่ซี้ผู้สรมาบ่าวตู้อไดเมนคันเนี่ยลุบไปวนเนี่ยมาอะเต็นอภเผ่ซี้ผู้มาบ่าวเอ้าโกผ
ตํารายารู้อยู่รู้ရှင်ยีปาร์ตี้วินมีติปาร์ตี้วินตู้ตะอย่างมาไม่ผิดเสีย ตํารายารู้อยู่รู้ရှင်ยีปาร์ตี้วินนี่หนุ่ถั่วทายาแม้สู่ว่าภพสิบ่เฉยกันอุบัติเนี่ยหนีลาหลุไม่ยินจ้ะมาเปลี่ยนไม่แม้ตํารายารู้อยู่รู้ရှင်ยีปาร์ตี้วินนี่หนุ่ถั่วทายาแม้สู่ว่าภพสิบ่เฉยกันอุบัติเนี่ยหนีลาหลุไม่ยินจ้ะมาเปลี่ยนไม่แม้ตํารายารู้อยู่รู้ရှင်ยีปาร์ตี้วินนี่หนุ่ถั่วทายาแม้สู่ว่าภพสิบ่เฉยกันอุบัติเนี่ยหนีลาหลุไม่ยินจ้ะมาเปลี่ยนไม่แม้ตํารายารู้อยู่รู้ရှင်ยีปาร์ตี